ားဖားရေးစစ်တပ်ကအာဏာသိမ်းတာကိုနှစ်သက်သူတွေအတွက်တော့စိတ်ဝင်စားစရာသတင်းတစ်ခုရှိတယ်ကွမြန်မာနိုင်ငံမှာစစ်အာဏာရှင်တွေအာဏာရလာတာနည်းနည်းပြည့်ခဲ့ပါပြီဟုတ်တယ်နည်းနည်းကြောက်အောင်ပြက်ပြက်သားသားရှုံနေခဲ့တယ်ပေါ့ကွာဒါပေမဲ့စိတ်မပူပါနဲ့နိုင်ငံတနိုင်ငံကိုဘယ်လိုအုပ်ချုပ်ရမယ်ဆိုတာအဖြေရှာဖို့အချိန်နည်းနည်းလောက်လိုသေးတယ်ဆိုတာကြောင့်အရေးပေါ်အခြေအနေကနောက်ထပ်6လထပ်တိုးထားပါတယ်မြို့နယ်38မြို့နယ်မှာစစ်အုပ်ချုပ်ရေးကြီးညာထားပြီးဒီရဲ့ချက်ကတော့ကွာ sorry ငါတို့မင်းတို့ရဲ့ဘဝကိုပိုဆင်းရဲအောင်လုပ်မယ်လို့ပြောနိုင်တဲ့စိတ်ကူးရင်ဆန်တဲ့နည်းလမ်းတစ်ခုပဲဖြစ်တယ်ကွာအမျိုးတို့ရဲ့အထင်မလွဲ့တဲ့အုပ်အာဏာသိမ်းမှုရဲ့နောက်ခွဲကခေါင်းဆောင်တွေကဘာမှမလုပ်ပဲထိုင်နေကြတာတော့မဟုတ်ဘူးကွာထင်မလွဲ့စေချင်လို့ရှင်းပြအောင်မယ်တာဝါတို့ကသူတို့ကိုထောက်ခံတဲ့သူတွေရုံအောင်တော့သူတို့ဘာကြောင့်မအောင်မြင်ရတာလဲဆိုတာတည်င်းမှာဝါဒတွေဖြန့်ပြီးသူတို့လူတွေကိုကြောက်ရွံ့ကြပန်းရှင်းပြရင်းရှောက်ပြောနေကြတယ်ကွာအခုဆိုအကြံကောင်းကိုတောင်ဖော်ဆောင်လာတော့ကိုပဲကြည့်လူမိုက်တွေကိုတင်နဲ့တွေပေးကြိုက်ခွင့်ပြုလိုက်ပြီးအဲ့ဒါကိုတော့မှသူတို့ပညာရှိလာကြောက်ထွက်လာတဲ့အကြံလို့သတ်မှတ်ထားတာပဲကွာဒါပေမဲ့စိတ်မပူပါနဲ့အမျိုးတို့ရင်ကုလသမဂ္ဂကအာဆီယံရဲ့တောင်းဆိုချက်တွေဟာမြန်မာနိုင်ငံကအယူကိုမကိုက်တွယ်နိုင်တော့ဘူးဆိုတာသိလာလို့အဲ့ဒီအခြေအနေကိုအထူးဂရုစိုက်လာနေပြီလို့သိရတယ်ကွာတို့ပြည်သူလူထုတွေကလည်းသူတို့ကိုအနိုင်ကျင့်ဖို့စူးစမ်းနေတဲ့ဒီအယူတိုက်ကိုတွန်းလှန်ဖို့နီးလန့်အမျိုးမျိုးနဲ့အစင်သေးဖြစ်နေပြီးနောက်ဆုံးအစုတ်တိုက်ပွဲကြီးအတွက်ပြင်ဆင်နေကြပြီကွာအဲ့ဒါကစိတ်လှုပ်ရှားစရာကောင်းလာအောင်မဖြစ်ဘူးဆိုရင်စစ်တပ်ကြီးရောက်ပါ၏စစ်တပ်ရဲ့လေကြောင်းအင်အားတာလွန်မှုကိုစန့်ကျင်ဖို့ပြည်သူတော်လှန်ရေးတပ်ဖွဲ့တွေကဒရုန်းနည်းပညာကိုအသုံးပြုနေကြတယ်ဆိုတာမင်းလည်းသိပါတယ်။မှန်ပါတယ်။ဒေါ်လာ1000သာကုန်ကြပြီးအွန်လိုင်းမှာဝယ်ယူနိုင်တဲ့အရသာတရုတ်လုပ် DJI ဒရုန်းတွေနဲ့အစိုးရတဲ့စစ်တပ်ကိုတိုက်ဖြတ်ဖို့အသုံးပြုနေခဲ့တယ်ဆိုတာအမှန်ပဲ။ဒါပေမဲ့အမေရိကန်ကနည်းပညာအကူအညီတွေပို့ရလာတဲ့အခါမှာတော့ရတ္တိဥဒုဒ္ဒခံနိုင်ပြီးအမြင့်ပြန်တန်းနိုင်တဲ့အပြင်ဂျမ်းမာတွေကိုပါရှောင်နိုင်မဲ့ဒရုန်းတွေနဲ့တိုက်ခိုက်မှုတွေကပေါ်လို့တော့အကောင်းလာလိမ့်မယ်ဆိုတာမကြခင်မင်းကပွဲရည်တွေကြီးညာလာတဲ့အခါကြည်ရင်သိနိုင်မှာပဲကွာနောက်ထပ်ပြောရရင်တော့ကွာတိုင်းရင်သားစီးလုံးညညရဲ့အစိုးရဟာနိုင်ငံတော်အုပ်ချုပ်ရေးဖွဲ့စည်းပုဂ္ဂိုလ်တည်ဆောက်နေပြီးတော့ NUG ရဲ့အုပ်ချုပ်နေတဲ့မြို့နယ်ထက်ဝက်ခန့်မှာတော့မြို့ပြအုပ်ချုပ်ရေးအဖွဲ့များကိုထူထောင်ထားပြီးဖြစ်တယ်လို့သိရတယ်ကွာတာဝါရဲ့နောက်ဆုံးအကွက်အနေနဲ့ဒီမိုကရေစီကိုဖန်တီးဖို့ရွေးကောက်ပွဲကိုဖော်ဆောင်မှာဖြစ်ပေမဲ့အဲ့ဒါဟာ2010ရွေးကောက်ပွဲလိုပဲလေလေလက်ပြတဲ့အရသာအုပ်ချုပ်ရေးစနစ်ကိုထူထောင်ခြင်းဖြင့်လွန်မြောက်နိုင်မှာမဟုတ်ကြောင်းကို Economic Magazine ကအဆိုထားတယ်ကွ။တာဝါတရားကိုကြည်ရတာလှုပ်လီလှုပ်လဲနဲ့တုံနေပုံရတယ်ကွ။ထိုင်လက်တုံလို့ပြီးကြောက်ရွံ့စိတ်လှုပ်ရှားနေတယ်ဆိုတာဘယ်သူကသိမှာလဲ။ဒါပေမဲ့တေချာတာတစ်ခုကသူတုံနေလို့လှုပ်လီလှုပ်လဲဖြစ်နေတာပဲကွ။အခုပြောသွားတာတွေကတော့စစ်အာဏာသိမ်းမှုကဘာရဲ့နောက်ဆုံးရတဲ့သတင်းအချက်လက်တွေပေါ်ခြုံငုံပြီးတယောတန်နဲ့ပြောပြတာပဲရောက်ပါ၏။နောက်တစ်ကြိမ်ပြောစားသတင်းအတွက်နောက်ထပ်စိတ်လှုပ်ရှားဖွယ်ရာ update များကိုစောင့်မျှော်ကြည့်ရှုနိုင်ဖို့ channel ကို subscribe လုပ်ထားဖို့မမေ့နဲ့နော်။ Okay ရောက်ပါပြီ။နောက်မှဆက်ပြောမယ်။